နိုင်ငံတကာမှာလူရဝင်ကျင်နေဗျာနောက်သူတို့ကိုအစိုးရအဖြစ်အတိမတ်ပြုတင်တာအကြံပေးစစ်ကောင်စီကသူတို့အသေးအတန်စူးစမ်းနေတဲ့ဟာမျိုးဖြစ်ပါတယ်အဲ့အတွက်လွတ်လျှော့တာတော့မရှိပါဘူးသူနီးသူဟန်နဲ့ဂျိုးပန်းဆောင်ရွက်လျက်ရှိပါတယ်အဲ့တော့အဲ့တိုင်းမှာပဲဘယ်လိုမျိုးလဲဆိုတော့ဒီခုနကတော့ကျွန်တော်တို့ဒီဒီချင်းစစ်ကော်မတီ creation ကော်မတီမှာပါတဲ့နိုင်ငံတွေကိုသူနီးသူဟန်နဲ့ချိတ်ကပ်တာတွေရှိမယ်ဒါနဲ့ပတ်သက်ပြီးတော့တကယ်လို့များမဲခွဲလို့ရှိရင်တော့မဲနိုင်မှုအတွက်သူတို့ဂျူပန်းနဲ့အာမျိုးလုံမှာပါလုံဖို့လဲစူးစမ်းနေပါတယ်အထူးသဖြင့်သူတို့ကိုအားပေးတဲ့နိုင်ငံဒီထဲမှာဘယ်သူကတော့ဒီကိစ္စကိုနှောက်ခံမလဲတကယ်လို့ကျွန်တော်တို့ဘက်ကနေဒီ NUG ကိုအတိမတ်ပြုဖို့အတွက်စူးစမ်းရင်တော့ဒါကိုဘယ်လိုပိတ်ဆို့မလဲဆိုတာသူတို့ညံနေညံနဲ့သုံးပြီးတော့ရုပ်ဆောင်မှာတော့ထေချပါတယ်